အားလုံးမင်္ဂလာပါရှင်ကျွန်မဒီနေ့ပြောပြပေးပါမယ်နံပါတ်တွေလေးရတော့ဗောနော်မိတ်ဆွေရဲ့ဖုန်းနံပါတ်ထဲမှာပါနေမယ်ဆိုလို့ရှိရင်တော့မိတ်ဆွေဗောနော်ကိုစိတ်ချမ်းသာမယ့်နံပါတ်တွေလေးပေါ့ဒီနံပါတ်တွေလေးကမိတ်ဆွေရဲ့ဖုန်းနံပါတ်ထဲမှာပါမယ်ဆိုတော့မိတ်ဆွေကကိုဗောနော်ဟိုစိတ်ပိုင်းဆိုင်ရာမှာအေးချမ်းခြင်းတွေကိုကြုံဆုံရမယ်ဒါအမျိုးသားတွေကဲဆောင်မယ်ဆိုလို့ရှိရင်တော့စိတ်ပိုင်းဆိုင်ရာအေးချမ်းခြင်းပေါ့အမျိုးသမီးတွေကဲဆောင်မယ်ဆိုတော့စိတ်ပိုင်းဆိုင်ရာအေးချမ်းခြင်းအပြင်ကိုလူကျင်တာတွေမှန်သမျှကိုလွယ်လွယ်ကူကူရရှိခြင်းအေးချမ်းခြင်းပေါ့နော်ကိုလူကျင်တဲ့အရာလေးတွေကိုအခက်အခဲမရှိဘဲနဲ့လူကျင်တောင်းတမှုတိုင်းကိုပေါ့နော်အေးချမ်းချမ်းလေးနဲ့ရရှိစေနိုင်တဲ့နံပါတ်တွေလေးကြောင့်ကိုပြောပြပေးတော့မှာဖြစ်ပါတယ်ရှင်ဒါကျွန်မအခုပြောရတဲ့ဒီမှာအမျိုးသားကိုင်မယ်ဆိုလို့ရှိရင်လည်းအေးချမ်းခြင်းပေါ့အေးချမ်းချမ်းနဲ့ကိုလူကျင်တဲ့အရာတွေကိုရရှိစေမယ်အမျိုးသမီးကိုင်ဆောင်မယ်ဆိုလို့ရှိရင်လည်းဒါကိုလူကျင်တဲ့အရာလေးတွေကိုပေါ့နော်လွယ်လွယ်ကူကူအေးချမ်းချမ်းနဲ့ရရှိစေမယ်နံပါတ်တွေလေးဘဝမှာအေးချမ်းခြင်းဘောနူးညံ့သိမ်မွေးခြင်းနေနေပေါ့နော်ရရှိစေမယ့်နံပါတ်တွေလေးကြောင်းကိုပြောပြပေးတော့မှာဖြစ်ပါတယ်ရှင်ဒီနံပါတ်တွေတွဲလေးတာမိတ်ဆွေရဲ့ဖုန်းနံပါတ်ထဲမှာပါတယ်ဆိုတော့မိတ်ဆွေကစိတ်အေးချမ်းရမှာပဲဖြစ်တယ်ပေါ့နော်ဒီနံပါတ်တွေလေးကတော့နှစ်ဆိုတဲ့အပူတွဲလေးပဲဖြစ်ပါတယ်နော်နှလုံးမွေးဖို့လို့ရပါမယ်သုံးလုံးတော့ဖို့လို့မရပါဘူးရှင်အဲ့တော့ဒီကောင်းတဲ့နံပါတ်တွေလေးတွေကိုပြောပြပေးရမှာကိုယ့်ရဲ့ဖုန်းနံပါတ်ထဲမှာတော့ပါနေပြီဟုတ်တယ်ဒါပေမဲ့လေကျွန်မအမြဲတမ်းပြောနေကြစကားအတိုင်းပဲဖုန်းနံပါတ်က6လုံးရှိတယ်အဲ့6လုံးမှာကျန်တဲ့နံပါတ်တွေကကိုယ့်အတွက်ကိုအကျိုးပေးနေအောင်မှကောင်းနေအောင်မှနောက်ထပ်ပြီးတော့အကျိုးပေးတဲ့နံပါတ်တွေကောင်းတဲ့နံပါတ်တွေပဲ6လုံးလုံးဖြစ်နေပြီမဲ့လေကိုယ့်ရဲ့ကိုယ်ကတနင်္လာသားလားအင်္ဂါသားလားစသဖြင့်တနင်္လာအင်္ဂါကိုယ်နဲ့ကိုက်ညီအောင်မှကိုယ့်ရဲ့ခုနှစ်သက်ပြည့်တွေမှာပါတဲ့အကောင်းချင်းဆိုးချင်းတွေနဲ့ကိုကတိုက်ဆိုင်ပေါ့နော်တိုက်ဆိုင်ပြီးတော့မှကိုယ့်အတွက်ကိုတည်တံ့အကျိုးပေးစေဖို့အတွက်ဖြစ်စေမယ့်နံပါတ်မှသာလျင်မိတ်ဆွေကိုအကျိုးပြုမှာဖြစ်ပါတယ်เนาะအဲ့တော့နောက်လဲစိတ်ဝင်စားစရာခဏန်းတွဲလေးတွေကိုတင်ပေးနေအောင်မှာဖြစ်တဲ့အတွက်ကျွန်မရဲ့ page လေးကို like and follow လေးပြုလုပ်ပေးခဲ့ဖို့မမေ့ပါနဲ့ရှင်အားလုံးကျေးဇူးထူးထူးရှိပါတယ်เนาะ